ရန်ကုန်တိုင်းဒေသကြီးတကုံမြို့သိခိုင်တကုံမြို့သိစေကဲမြို့နယ်တွင်လူငယ်များဗတ်စုံဖွံ့ဖြိုးရေးအတွက်ပြည်သူ့တိုင်းရင်းသားလူငယ်များစွမ်းရည်ဖွံ့ဖြိုးရေးဒီဂရီကောလိပ်ရန်ကုန်နှင့်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနတို့ပူးပေါင်း၍ကျင်းပသောလူငယ်စကားဝိုင်းကိုယနေ့နေ့နဲ့9နာရီကပြည်သူ့တိုင်းရင်းသားလူငယ်များစွမ်းရည်ဖွံ့ဖြိုးရေးဒီဂရီကောလိပ်ဘွယ်နေသမင်ခန်းမ၌ကျင်းပပြုလုပ်ခဲ့ပါသည်အခမ်းအနားတွင်ပြည်အောင်စုတိုင်းရင်းသားလူငယ်များစွမ်းရည်ဖွံ့ဖြိုးရေးဒီဂရီကောလိပ်မှာကျောင်းဆရာကြီးဦးထိန်နေကအဖွင့်အမားစကားပြောကြားခဲ့ပြီးရန်ကုန်တိုင်းဒေသကြီးဒုတိယညွှန်ကြားရေးမှူးဒေါ်ယီလွင်ကလူငယ်စကားဝိုင်းကျင်းပရခြင်းဤရည်ရွယ်ချက်ကိုယခုလိုပဲပြောကြားခဲ့ပါတယ်ဆက်လက်၍လူငယ်စကားဝိုင်းကိုစတင်ခဲ့ရာရန်ကုန်တိုင်းဒေသကြီးပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးဒေါ်ယီလွင်နှင့်ဒီဂရီကောလိပ်ရန်ကုန်မှလက်ထောက်ကတိကဒေါက်တာခိုင်စောဦးတို့ကမော်ဒရေတာအဖြစ်ဆောင်ရွက်ပေးခဲ့ကြပြီးကျောင်းသားကျောင်းသူ6ဦးတို့မှလူငယ်နှင့်စာပေလူငယ်နှင့်အားကစားလူငယ်နှင့်စာရိတ်တာလူငယ်နှင့်ရင်ကျိတ်မှုလူငယ်နှင့်ကျန်းမာရေးလူငယ်နှင့်နည်းပညာအစရှိတဲ့ခေါင်းစဉ်များပါအကြောင်းအရာများကိုဥဆောင်ဆွေးနွေးခဲ့ကြပါတယ်။ဟုတ်ကဲ့အားလုံးမင်္ဂလာပါ။ကျွန်မဒီကနေ့လူငယ်နဲ့စကားဝိုင်းပြောကြားတဲ့ကောင်းစဉ်တွေရတော့လူငယ်နဲ့ရင်းချင်းမှုဆွေးနွေးကောင်းစဉ်တွေဖြစ်ပါလေရှင်။ဆက်လက်ပြီးတက်ရောက်လာကြတော့ကျောင်းသားကျောင်းသူများမှာမိမိတို့အသိရှိလိုသည်များကိုမင်းမြန်ဆွေးနွေးကြရာသက်ဆိုင်ရာကောင်းစဉ်များအလိုက်ပြန်လည်ဆွေးနွေးဖြေကြားခဲ့ကြကြောင်းကိုလည်းသိရပါတယ်။လူငယ်စကားဝိုင်းတွင်ဦးဆောင်ဆွေးနွေးကြသောကျောင်းသားကျောင်းသူများအားပြည်အောင်စုတိုင်းရင်းသားလူငယ်များစွမ်းရည်ဖွံ့ဖြိုးရေးဒီဂရီကောလိပ်ရန်ကုန်နှင့်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနတို့မှအမှတ်ရလက်ဆောင်ပစ္စည်းများကိုပေးအပ်ခဲ့ကြောင်းသိရပါသည်။လူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးခဲ့ကြသူများမှလည်းယခုလိုပဲပြောကြားခဲ့ပါသည်။ပါဝင်လေးကျပါသူတို့ကကျောင်းအတွက်ကောနိုင်ငံတော်အတွက်ကောမြန်မာကောင်းပါသော။ဒီလိုပြုလုပ်ပေးခြင်းအပြင်ကျွန်တော်တို့လူငယ်တွေအနေနဲ့စာရွက်ပြည့်လာတယ်။နောက်တစ်ခါတို့ဒီလိုလူရှိသူရှိမှအခုလိုပေါ့စကားပြောရတဲ့စွမ်းရည်ဒါတွေလည်းတိုးတက်လာတယ်เนาะ။အချစ်ချောက်ပြီးတော့ဒီလိုပွဲမျိုးတွေကျွန်တော်တို့အဲပြည်နယ်နဲ့တိုင်းဒေသမှာကျင်းပပေးနိုင်မယ်ဆိုရင်ကျွန်တော်တိုင်းအောင်တိုင်းတာနဲ့ကျင်းပပေးနိုင်မယ်ဆိုရင်တော့တိုင်းတဲ့လုပ်မယ်เนาะ။ကျွန်တော်ဝမ်းသာပါတယ်ဒီနေ့ဒီလိုဟိုပြန်ကြိုင်းတဲ့ပြည်စံရေးစီထားတာဒါကြီးကျင်းပပေးရတဲ့အတွက်အဲကျွန်တော်တို့ကြောင်းအနေနဲ့ပေါ့ဝိစ္စလာအနေနဲ့ပေါ့ကျေးဇူးတင်ကြောင်းပြောကြားလိုပါတယ်။ဒီဝိုင်းကြီးပြုလုပ်ပေးတဲ့အတွက်ပေါ့နော်။ကျွန်တော်တို့လူငယ်တွေအတွက်မတည်သေးတဲ့ဓာတ်နဲ့တည်ထားတယ်။ပြီးတော့မှလူငယ်တွေချားမှဒီဆောင်ထင်းရမယ့်ဂျုံဝင်ဒီပြီးတော့မှနီးဒီပြီးတော့မှဒီလောကနေဒီဆောင်မှုတွေနဲ့တည်ရတယ်။ဒီလိုလုပ်ပေးတဲ့အတွက်အားလုံးကိုလည်းကျေးဇူးတင်ပါတယ်။ပြီးတော့မှအခုတော့လုပ်ချင်းအဖြစ်ကျွန်တော်တို့ဒီနာထက်မှနိုင်ငံတော်ကိုထမ်းဆောင်မယ့်လူငယ်တွေအနေနဲ့ဒီကာယညာနာစာရိတ်တာပစ်စုံကနေပြုလုပ်တိုးတက်တဲ့လူငယ်တွေဖြစ်လာမှာဖြစ်ပြီးတော့အခုလိုဇေဝိုင်းဒီလိုပြန်လာနေစပိုင်းနဲ့ဒီလိုပြန်လာကုန်လေအားလုံးကျေးဇူးတင်ပါတယ်ဖြစ်ပါတယ်အဆိုပါဆွေးနွေးပွဲတို့ကျောင်းသားကျောင်းသူစုစုပေါင်း600ဦးခန့်တက်ရောက်ခဲ့ကြပြီပြန်ချိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနမှခင်းချင်းပြတ်တက်ထားသောအသိပညာပေးနေရကဲဆောင်ဆောင်များနဲ့စာအုပ်များကိုတက်ရောက်လာကြသောကျောင်းသားကျောင်းသူများမှစိတ်ပါဝင်စားစွာကြည့်ရှုခဲ့ကြကြောင်းသတင်းရရှိပါတယ်ရှင်ဒီတရင်ကိုတော့တကုံမြစ်သိစိတ်ကဲမြို့နယ်ရုံးမှကျမဖြိုးစန္နာကျော်ကပြပို့ထားခြင်းဖြစ်ပါတယ်ရှင်